MRD ခွဲရုံတန်လန်းကိုကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျရန်ကုန်မြို့ထဲမှာကျင်းပပြုလုပ်လျက်ရှိတဲ့ပရိသတ်များစိတ်ဝင်စားပြီးဘုသူတ္တများရကြအခမ်းအနားတွေကိုအမြဲရိုက်ကူးတင်ဆက်ပေးလျက်ရှိတဲ့ရန်ကုန်မြို့ဝင်းကျက်အစီအစဉ်ကိုတင်ဆက်ပေးသွားတော့မှာပါအခုကျွန်တော်ပင်လယ်စားအစားအသောက်တွေကိုကြိုက်နှစ်သက်တဲ့ပရိသတ်တွေအတွက် Seafood Restaurant ဖွင့်ပွဲခမ်းအနားတစ်ခုကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီဆိုင်ရဲ့နာမည်ကတော့ Crab House Seafood Restaurant ပဲဖြစ်ပါတယ်။ပရိသတ်များကိုဒီ Crab House Seafood Restaurant မှာဘလို့ပင်လယ်စာအမျိုးအစားတွေရရှိမလဲဆိုတာပရိသတ်များသိရဖို့အတွက်ကျွန်တော် MRD ဖို့အဖွဲ့သားတွေကနေရိုက်ကူးတင်ဆက်ပေးသွားမှာပါ။အားပေးကြည့်ရှုပေးကြပါအောင်ခင်ဗျ။ကျွန်တော်တို့ရဲ့ရန်ကုန်မြို့ဝန်းကျင်အစီအစဉ်ကိုကြည့်ရှုနေကြတဲ့ပရိသတ်များထဲမှာပင်လယ်စာအစားအသောက်တွေကိုကြိုက်နှစ်သက်ကြတဲ့ပရိသတ်တွေအတွက် Crab House Seafood Restaurant အသစ်ဖွင့်ပွဲခမ်းနားကိုတင်ဆက်ပေးတော့မှာပါပရိသတ်များခင်ဗျာ Crab House Seafood Restaurant ကိုဗဟန်းမြို့နယ်မှာရှိတဲ့ဖိုးစိန်လမ်းမှာဖွင့်လှစ်ထားတာဖြစ်ပြီးစိုက်ဖွင့်ပွဲခမ်းနားကို Crab House မှတာဝန်ရှိသူများဖိတ်ကြားထားသောဧည့်သည်တော်များနိုင်ငံကျော်တေးတန်ရှင်များသတင်းနှင့်စာနယ်ဇင်းမီဒီယာတီးသည့်မှတာဝန်ရှိသူများစုံညီစွာတက်ရောက်ခဲ့ကြတာကိုမြင်တွေ့ခဲ့ရပါတယ်ပရိသတ်များခင်ဗျာအခုလို Crab House Seafood Restaurant ဖွင့်လှစ်ဖြစ်ပုံနဲ့ပတ်သက်ပြီးစိုင်မတာဝန်ရှိသူတူအားအခုလိုပဲမေးမြန်းခဲ့ပါတယ်ဟုတ်ကျွန်တော်ကတော့အမှန်တမ်းဆိုလို့ရှိရင်တော့ seafood lover ပါ seafood lover ဆိုတော့ဟိုအရင်တော့နေ့ကလည်းကျွန်တော်တို့မိသားစုကစားတော့ဆိုင်လေးလုပ်ခဲ့တဲ့အတွက်ဟိုအခုနောက်ပိုင်းကျတော့လည်းကိုကိုလေးပေါ့ seafood ဆိုင်လေးကိုဖွင့်မယ်ဆိုပြီးတော့စိတ်ကူးပြပြီးတော့ဖွင့်ပြသွားတာပါခင်ဗျအာကျွန်တော်ကတော့ဒီ seafood ဆိုတဲ့အတွက်တော့အဆုံးတော့ရမှာပါဒါမဲ့လည်းဆိုင်နာမည်နဲ့လိုက်အောင် crab house ဆိုတဲ့အတွက်တော့ crab ကိုတော့ specialty အနေနဲ့ဖြစ်အောင်တော့ကျွန်တော်တို့စွမ်းကုန်ကြိုးစားသွားမှာပါ crab ကိုလည်းမျိုးစုံရအောင်ပဲပေါ့နော်အဲ့လေကျွန်တော်ကြိုးစားတော့မှာပါခင်ဗျဟုတ်ကဲ့ပါအဲ့တော့စီစဉ်ထားပါတယ်ဟုတ်မြန်မာ taste လည်းမပြောင်းမြန်မာ taste လည်းမပြောင်းလို့မျိုးနိုင်ငံခြား taste လည်းရအောင်အဆုံးဖြစ်အောင်ကျွန်တော်တို့စီစဉ်ထားပါတယ်ခင်ဗျဟုတ်ကျွန်တော်တို့စီရဲ့ support media ကတော့ဟိုကွန်ချိုးနိုင်ငံပါဟိုတရုတ်ဒီနေဒီရုတ်နိုင်ငံကွန်ချိုးမျိုးပါခင်ဗျအဲ့တော့သူတို့ကလည်းကျွန်တော်တို့ share ထားပါတယ်သူတို့လည်းကျွန်တော်တို့ taste testing ပေါင်းမျိုးစုံလုပ်ထားပြီးတော့မှကိုယ်နဲ့ live ဖြစ်မယ်ဆိုတော့လူတွေကိုရွေးထားတာပါခင်ဗျကျွန်တော်တို့အခုအသစ်ဖြစ်နေရဆိုတော့လေဟိုအဲ့တဲ့တွေကို promotion တွေလည်းကောင်းကောင်းလေးလုပ်တော့ပြပါမယ်အဲ့တဲ့တွေအားလုံးလည်းဖိတ်ခေါ်ပါတယ်ပြီးတော့ကျွန်တော်တို့စီမားလည်းအဓိကတော့ seafood ဆိုတဲ့အတွက် fresh နဲ့ frozen နဲ့ taste ရမ်းကွာတယ်ခင်ဗျအဲ့တော့ fresh အမြဲပေးနိုင်အောင်လို့လည်းကျွန်တော်တို့အမြဲစွမ်းကုန်ကြိုးစားနေပါတယ်ဟိုလာလို့ရှိရင်လည်းဘာပဲဖြစ်ဖြစ်ကျွန်တော်တို့ seafood ဆိုတော့ fresh seafood ကိုပဲကျွန်တော်တို့အဓိကတိုက်တွန်းပြီးတော့အရောက်ချပေးတော့မှာပါခင်ဗျဆိုင်ရလည်းဒီဖြစ်တဲ့အတွက်အားလုံးဖိတ်ခေါ်ပါတယ်ကျွန်တော်တို့ဒီဟို promotion တွေလည်းအများကြီးပေးတော့မှာပါဟို customer တွေအားလုံးကိုလည်းအမြဲ promotion တွေရှိကြအောင်တည်အောင်လည်းအမြဲကြေညာတော့မှာပါအားလုံးလည်းဖိတ်ခေါ်ပါတယ်ပရိသတ်များခင်ဗျာအခမ်းအနားစတင်ချိန်မှာတော့ Crab House မှာအခမ်းအနားတက်ရောက်လာကြသူများကိုစားတောက်ဖွယ်ရများဖြင့်တည့်ခင်းအခမ်းခဲ့ပြီးတည်တန့်ရှင်များကလည်းတည့်ချင်းများဖြင့်တည်ဆူဖျော်ပြခဲ့ကြပါတယ်ပရိသတ်များ Crab House Seafood Restaurant မှာတန်ရှင်းလက်ဆက်ပြီးအမျိုးမည်စုံလင်လာတဲ့ပင်လယ်ထွက်အစားအသောက်များကိုရရှိနိုင်မှာဖြစ်ပြီးတရုတ်နိုင်ငံကွမ်ဂျိုးပြည်နယ်မှာစပိုမှုများမှအရသာရှိလာတဲ့စားသောက်ဖွယ်ရများကိုချက်ပြုတ်ပေးသွားမှာဖြစ်တယ်လို့သိရပါတယ်ခန္ဓာတယောက်လာတဲ့ Crab House ရဲ့ customer တူကိုလည်း Crab House ဘော်အမြင်ကိုအခုလိုပဲမြင်မြင်ခဲ့ပါတယ်အမတက်ရောက်လာတာဆိုလို့ရှိရင်အမတို့ကဒီဆိုင်ရဲ့အဲဒီဆိုင်ကိုဖွင့်လှစ်လိုက်တယ်ပေါ့နော်ဥကျော်ကျော်စီးပွားရေးလုပ်ငန်းစုနဲ့အမတို့ကမိတ်ဆွေတွေဖြစ်ပါတယ်အပြင်ကအမတို့က regular customer တွေဖြစ်ပါတယ်ဟုတ်ကဲ့ဒီနေ့ညမှာလည်းဒီဥကျော်ဆိုင်မှာ70နှစ်ကျော်အားပေးလာကြတဲ့ regular customer တွေအများကြီးတက်ရောက်နေပါတယ်ဟုတ်ကဲ့ပါအမတို့ကပင်လယ်ကမ်းခြေရှိတဲ့မြန်မာနိုင်ငံဖြစ်ပေမဲ့တခြားပင်လယ်ရှိတဲ့နိုင်ငံတွေနဲ့ရှင်မြန်မာနိုင်ငံကလူတွေက seafood စားသုံးမှုနှုန်းနည်းတယ်နော်ရေညှိရေမော်စားသုံးမှုနှုန်းလည်းနည်းတယ်အခုလိုမျိုးซีฟู้ดဆိုင်တွေအများကြီးပေါ်လာတယ်စားသောက်မှု food culture ပြောင်းလာတဲ့အပေါ်မှာဒီ crab pot လေးဒီလိုဖြစ်ပေါ်လာတဲ့အခါမှာအမတို့ကစိတ်ချလုံခြုံစွာ baking စွာစားနိုင်တယ်အရသာအဖြစ်ကောင်းတယ်ယုံကြည်မှုရှိခဲ့တယ်ပေါ့နော်အဲ့လိုနောက်ဆွမ်းနာပြောတဲ့စေတနာပါဟင်းမွဲပေါ်မှာလက်ဆက်မှုတန့်ရှင်းမှုအရသာရှိမှုပြင်စေတနာမှာပေါင်းထားတဲ့ဟင်းမွဲရှိတဲ့ crab pot ဆိုင်ဖြစ်တဲ့အတွက်အမအားလုံးညွှန်းချင်ပါတယ်ဟုတ်ကဲ့ဟိုကအမျိုးသမီးတစ်ယောက်ဖြစ်တဲ့အနေနဲ့လေအမတို့ဒီလိုအသက်ရလာတဲ့အခါမှာပေါ့နော်ကိုအနေနဲ့သတိထားမိတာကတော့ဟိုသဘင်တွေအရန်ပါလာတယ်မြန်မာလူမျိုးအမျိုးသမီးတွေကလေ
အဲတခြားနိုင်ငံတွေနဲ့သွားတဲ့အခါမှာရှင်ကြီးတဲ့အခါမှာဥပမာပေါ့စီးဖူးရမ်းစားတဲ့ဂျပန်နိုင်ငံမျိုးပေါ့နော်ရေညှိရေမောဒီပဇွန်ကနတ်ဒီငားတွေအများကြီးစားတဲ့ဒီဂျပန်မျိုးသမီးတွေနဲ့ရှင်လိုက်တဲ့အခါမှာသူတို့စပင်းတွေကအရန်လာတယ်အရန်ကိုအထူးကြီးပဲကြံခဲ့တယ်အမတို့လိုအသက်အရွယ်မျိုးမှာအဲ့လိုမျိုးမှာကြီးလိုက်တဲ့အခါမှာ order စီးနံပါတ်1ကဒီလိုမျိုးစီးဖူးစားသုံးခြင်းရဲ့ကောင်းကျိုးတွေပါလားပေါ့နော်ဒါကကြတော့ဒါစီးဖူးကိုနှစ်သက်လာအောင်ပါပြောချင်တဲ့စကားပါနောက်တစ်ခုကတော့ဒီဇိုင်းလေးကိုလာပြီးဖိတ်ခေါ်တာတော့ဆောင်းတော့အမပြောခဲ့သလိုပါပဲအရသာရှိပါတယ်နောက်ပြီးလို့ရှိရင်ဒီမှာဒီဇိုင်းမှာဆိုလို့ရှိရင်အခုတရုတ်ကလာတဲ့စဖုံမူကြီးတွေကချက်ပြုတ်တာဖြစ်ပါတယ်ပစ္စည်းယူတဲ့နေရာရဲ့ပေါ့နော်ပစ္စည်းရောက်ရှိလာမှုသူတို့ရဲ့ကုန်ချမ်းပစ္စည်းတွေကလက်ဆက်ပါတယ်ဈေးနှုန်းသင့်ပါတယ်ဒါကြောင့်မလို့ဒီဇိုင်းလေးကိုအမပို့ပြီးတော့ဖိတ်ခေါ်ချင်ပါတယ်ဟုတ်ကဲ့ပါပရိသတ်များများCraft House Seafood Restaurant ဆိုင်ဖွံ့ဖွဲ့ခန္ဓာကိုတည်ထောင်ရှင်များရဲ့တည်ဆူဖျော်ဖြေမှုများနဲ့အတူစီကားတိုက်မိုက်စွာကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်။ပြည်နော်မှာတော့အခမ်းအနားတက်ရောက်လာကြသူများအားကံစမ်းမဲ့စီစဉ်ပြုလုပ်ပေးခဲ့ပြီးဖွံ့ဖွဲ့ခန္ဓာအောင်မြင်စွာပြင်မြောက်ခဲ့ပါတယ်။ပြည်သူများ Craft House Seafood Restaurant မှာတန်ရှင်းလက်ဆက်တဲ့ပင်လယ်စာများကိုကျွမ်းကျင်စပုံမှုများကပြင်ဆင်ချက်ပြုတ်ပေးသွားမှာဖြစ်တယ်လို့သိရပါတယ်။ဒါကြောင့်အရသာရှိလာတဲ့ပင်လယ်ထွက်အစားအသောက်များကိုကြိုက်နှစ်သက်ကြတဲ့ပရိသတ်များအတွက် Craft House Seafood Restaurant ဖွင့်လှစ်လိုက်ပြီဆိုတဲ့အကြောင်းကိုကျွန်တော်တို့ရဲ့ရန်ကုန်မြင်ကွင်းကျအစီအစဉ်ကနေသတင်းကောင်းပါရိုက်ကူးတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာ။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ခင်ဗျာ။